ဒီနေ့တင်ဆက်ပေးမယ့်ကြာရကတော့အော်တိုဘာလ30ရက်နေ့မှာရှင်ပြိုင်ထိုးသက်သွားမယ်။အွန်လိုင်းအန်ဆန်နဲ့ဒီရိုက်တာတို့ရဲ့မီဒယ်ဝေတန်ရွှေကပတ်ချန်ပီယံကာကွယ်ပွဲအကြောင်းပဲဖြစ်ပါလိမ့်ခင်ဗျ။အွန်လိုင်းအန်ဆန်ဆိုရင်ဝမ်ချန်ပီယံရှစ်ဝေတန်တစ်ခုရဲ့ချန်ပီယံမြန်မာအမှန်အမြစ်ကစားသမားတယောက်ပဲဖြစ်ပါလိမ့်။ဝမ်အင်ဆိုက်ဒ်မက်ထရစ်ဆိုတဲ့အမည်ဖြ
ပြည်ပြည်ရုပ်တံကနေတိုက်ရိုက်ထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်။အွန်လိုင်းအစားဟာတနစ်ခွဲအကြာမှမေတဲဝိတ်တန်းကမ္ဘာ့ချန်ပီယံကာကွယ်ပွဲကိုရှင်းပြန်ထုတ်သက်ခြင်းဖြစ်ပါတယ်။ယခုပြောရဆိုရင်အွန်လိုင်းအစားရဲ့၄ပွဲမြောက်မေတဲဝိတ်တန်းကမ္ဘာ့ချန်ပီယံကာကွယ်ပွဲလည်းဖြစ်ပါတယ်။အွန်လိုင်းအစားဟာဂျပန်နိုင်ငံသား ဟာဇီကာဝါနဲ့နှစ်ပွဲလေဘရွန်နိုင်ငံသားကရာကီနဲ့တပွဲမေတဲဝိတ်တန်းကမ္ဘာ့ချန်ပီယံကာကွယ်ပွဲ၃ပွဲလိုက်ဟေဗီဝိတ်တန်းကမ္ဘာ့ချန်ပီယံဖိလစ်ပိုင်နိုင်ငံသားဘရန်ဒန်ဘီယာနဲ့တပွဲထိုးသက်ထားရာပွဲတိုင်းအနိုင်ရရှိထားခဲ့ပါတယ်။အွန်လိုင်းအဆန်းရဲ့ချန်ပီယံကပ်စင်ကာပူဟာနယ်သာလန်နိုင်ငံသားဒီဗိုက်တာပဲဖြစ်ပါတယ်။ဆန်တဲ့ပွဲကစားတာပြီးရှုံးပွဲမရှိစန့
tua so yin aw la go lou me swae le me chi yin chauk kwae ne pwae dai me lo chong wa tha ba de de chano lo myama pi ye a chit do phaw lan san so yin le 34 pwae ka za tha bi 24 pwae nai tha ga one champion chi ye weight 10 na khu ye shwe ka ba na khu go thain thain tha du le phit ba de aw la ha yakhu pwae ma holland da go stand up fighting tai khan ni ne le tho nai yu me lo chong wa tha ba de khmyar Long sako gunny, auto ba lama. Online as an a shimjain to the kere, Philippine nanganda, like heavy wake of a shambian, Brandon Biaga, Kuluwe, don't that tava de re. Online as a ha, chino shambian mure, pian bed with emma, kakedo, pian bedega di opjipare. Chino bama, kakaka shimjang get a pian bedo, shipare. Eddie dema, online as a let bawin jibare. To ha, pinsimu gong on lone namji. ကွဲ ကစား နေ စဉ် အတွင်း မှာ လည်း ယူဟာ ကြကြ တိုက် ခတ် တဲ့ သူ တစ် ဦး ဖြစ် ပါတယ် ကျွန်တော် အမြင် ရတော့ သူ့ ရဲ့ ရှင်ပြန် ကပတ် နှစ် ခု စလုံး ကို ရ ယူ နိုင် မဲ့ သူ မ ရှိ သေး ပါဘူး လို့ Brandon Beer က တုံ့သက် သွား ခဲ့ ပါတယ် ဖေးသက် ကြီး လည်း ပြီးသူ အချက် တော် online ဆန် နဲ့ divider တို့ ရဲ့ middleweight တန် ကပတ် champion ရွှေ ကပတ် ကာဝေး ဝဲ ကြီး မှာ ဘသူ က အနိုင် ရရှိ သွား မလဲ ဆို တာ comment မှာ message လေး ပေး သွား ကြ ပါ အောင် နော် Now tell me, say when Zazia come at Pidulimiago, then set beta mamo, Genoa, Jason and Daddy Machin illegally. Sacrile that go down to Badeno. Not a bit of the dema, so do each about me now. Bye bye.